กว่าซวยตู้เองเอาอยู่ซวยเองน่ะบ่เลยเอ้ยลิ้นหยีหลูไอ้เนี่ยอมยูดาบ่เลยลงเลยหลูพี่เมียเอาเนี่ยเนเนกิสาตลอดแต่แม่จีนี่แหละหลูสรุปก็ตัวชื่อเลยชื่อลิ้นหยาจีอ่ะหมอดิตรุไอ้หนองนี่อึมไม่ปิดขึ้นมาซะเลยอะห่าเนี่ยตู้สู้อ่ะตังเงินชิ้นๆแล้วเลีล่ะแล้วตะไส้เนี่ยชิ้นๆน่ะมาตู้เล้งน่ะบดุบลูกูเล้งน่ะบลูบ่โหไม่ก้าวสอแล้วอติมเปียวเลยก้าวเนี่ยสอแล้วให้จ่อเลยเนาะมิงลาลาสิอ่าอันนี้ก็เนี่ยตัวกับสุดเด่นเลยโดดเด่นที่อ่ะไอ้พวกเนี่ยสักแล้วดิซูซี่หมู่นี่ป่ะทีนี้อ่ะดิตะแกรอมานั่งอยู่แล้วဖြင့်โหดีโควิดตะจอมาอารมณ์อ่ะแหละดิโหเตี่ยวเนี่ยเตี่ยวแล้วไม่ตุยปิ๊บผู้สิทธิ์เตี่ยอ่ะแหละอกลงพีซีနေจ๋าแต่แม้ตะคู่ตุญีอ่ะตะคู่ရှိတယ်อารมณ์อ่ะလေကို့ passion ကို့วาทนาကို့လုပ်ကိုအရန်ချင်းမြတ်နိုးတာအဲ့တော့လင်းနဲ့တည်းဖုန်းပြောဖြစ်တယ်ပြောဖြစ်တဲ့အချိန်မှာလင်းอ่ะဟိုတကယ်တော့သူတို့အစီအစဉ်လေးတခုရှိလို့အဲ့ဒါလေးတိုင်ပင်ရင်းနဲ့အဲ့နဲ့ဟိုဟိုတနေ့ကဟိုတလောကဟိုချိတ်လုံကြီးတွေ sales လုပ်တဲ့အကြောင်းလေးပြောရင်းနဲ့အဲ့နဲ့ဟဲ့ FGM တော့မလုပ်ရသေးဘူးလို့အဲ့ဒါဆိုတော့အဲ့နဲ့တမက်ကိုက kick နဲ့အဟကွာနေပြီလေအဲ့တော့သူတို့တွေကအခုလောလောဆယ်လေအဲ့ဒါကြီးအကောင်လုံးလုပ်နေတာဆိုတော့သူတို့ကအကောင်လုံး trend ကို kick ကိုရှေ့ကိုပြေးနေရတာဆိုတော့အဲ့တော့သူတို့တမိလူလူလေး season လိုက်မယ်ဟဲကောင်းလိုက်တာဆီဇန်သူလင်းပေါ့ကွယ်ဆီဇန်သူလင်းအဲအစတော့အလောက်ပေါ့ပေါ့လေးပဲပေါ့နော်ဒါမဲ့ဆီဇန်သူမအေးဝင်းမဟုတ်ဆီဇန်သူလင်းလင်းမအေးလင်းမအေးလင်းတပြည့်တပြည့်ပြည့်နဲ့မှုကဝင်လာတော့ကြတော့ဟဲ့ concept ကိုစဉ်းစားလိုက်တယ်ပေါ့နော်ဟိုဒီဘယ်လိုခေါ်မလဲဒီ1960ဝန်းကျင်လောက်ကဟိုမြန်မာတွေပေါ့နော်မြန်မာအမျိုးသမီးတွေ Christmas အတွက်โอ้ไอ้มาเปลี่ยนสินนี่แหละคอนเซ็ปต์เลยป่ะเนาะอ่าเนี่ยซินไลท์เนี่ยเปรียบๆดีอเทเลเนี่ยแหละเลยไอ้โหเป้บลูปอยมิวสิวโหลยาเลยสรแล้วนี่อ่ะเนี่ยไอ้คอนเซ็ปต์นี่ซินไลท์เนี่ยมุกก็ตะเพียๆဝင်ละเออแล้วโหมิวสิกาซาเรฟเฟรนซ์กาซาคอนเซ็ปต์นี่อกงลงเดคอเรชั่นนี่ตัวเงินจริงญีมาก็เปลี่ยนไปเลยเอออกงลงอ่ะดิญีมานี่อกงลงเปลี่ยนส่งเนี่ยต้ามี่นี่เปลี่ยนส่งไปแล้วมาย้ายยาเลยสรแล้วตะคามันไม่ย้ายปูตะเกเสิกหลุชาเลยตะเกแล้ววันตาเลยโหจะโทรบ้ามาไม่หอดแต่โฟโตชูตติ้งนี่ตะคู่ไปแม้เลยโอ้ exciting ဖြစ်နေတယ်တော်တော်စိတ်လှုပ်ရှားတယ်တော်တော်ပျော်တယ်ဟုတ်ကဲ့ပါဒါမှဆက်တော့ပြောပေးဦးပုံမှန် commercial ရိုက်ကြတယ်ဆိုဒီမားရတာအဲဒါပေါ့ကတော့မကြီးရဲ့ဒီပွဲတဲ့ fashion တွေဆိုပေါ့အများတန်း sponsor ပေါ့လေ sponsor ပဲပပကိုကိုကိုညီမရှင်ချိတ်ချိတ်တံမိုးကြီးတာတွေမကြီးမတက်ကတော့ပြောတယ်အဲ့လိုပေါ့ချိတ်ထမိန်ရရတဲ့โอ้ดิสคาวช่าราดมาได้ซีบลาบลาเสียซะเฮ้ตู้ฉိတ်ดิงาอกลงอลกาเวยอ่ะงาจะมาอ้ายเลยลูกจ้วงดองจ้วงนี่เลยอ่ะเพราะฉะนั้นป๊อกฉိတ်ดิอ่ะจ่าเรามาอีสึกใจผิดเลยเพราะฉะนั้นมายูรู้อ่ะโหบจีไจ้แต่ลูกดิสรอกไอ้คาลาสัตตาดิยังไจ้แต่ดิเออซะป๊อกเยเทสกาโกเทสเป็นน่ะป่ะเนาะเออซะยังไจ้แต่ป๊อกโหตะนี้แรกก็โหซี้ฉ่าลงอ่ะมาวายองไปอ่ะมะล่ะตู้อมิเลยตู้แล้วบ่าเปลี่ยนมาเปียวแต่คาจาโกแล้วบ่มาว่าไม่ผิดปูป่ะเนาะดินี่จ่าတော့แกฎับปုံนี่จูย้ายมาสรอกကဲပျော်လဲပျော်ပေါ့နော်အားလုံးလဲသမီးတွေနဲ့တွေ့ရတယ်ဆိုတော့ဒီမားနဲ့လဲတွေ့ရတယ်ဆိုတော့ပေါ့ကမရှိဘူးရှိတယ်ပေါ့မိုင်းနဲ့ကျတော့ဆရာအတူတူပဲပေါ့နော်ဆရာအတူတူပဲဆိုညီမတွေဆိုတော့ပြန်တွေ့ရတာပေါ့နေမဆိုဖုန်းလေးနဲ့ပဲစကားပြောနေရဟုတ်ကဲ့ပါ official ပြမှာကျတော့ပဲလေးလေးပါ22 ရက်22ပါ22ရက်နော်ဟုတ်ကဲ့ဆိုတာအားလုံးပြောတဲ့စီစဉ်လေးလေးပြောတော့ဟုတ်ပါဟုတ်ပေနဲ့ဒါတွေ့ရတဲ့အခါကျတော့လူလေးခတ်သွားဟောစီစဉ်တာတော့မဟုတ်ပါဘူးအနေနဲ့တော့မဟုတ်ပါဘူးလေစကားဒီတိုင်းပဲစကားပြောရင်းနဲ့အဲ့လိုမျိုးလှုပ်ဖြစ်သွားတာဆိုတော့လေဒါလေးအရင်နိုင်ဝက်တွင်မှာနိုင်ဝက်တွင်မှာထောင်းပြီးသွားတာစီစဉ်စီစဉ်လာဒီလိုပါအစတော့မဟုတ်ကတော့လေပြတ်ပြောလိုက်မယ် sorry ရတယ်ဟုတ်မိုင်းနဲ့ဓာတ်ကိုလည်းမပြောရသေးဘူးတမီးကိုလည်းအဲ့ဒါနဲ့ဖះရှိခိုးလိုက်တယ်ခဏဖះလည်းရှိခိုးပြီးတော့သူ miss call တွေ့တယ်ကြီးလိုက်တော့တမိအကုန်လုတ်ပြီးွားပြီးတယ်အမိအတော်ပဲသူချင်းနဲ့တယ်ပြီးတော့အမောက်ဒီကပိုင်းအလုပ်တော်နည်းနည်းရှုပ်တယ်တခြား project လေးတွေရှိတော့ဒါမဲ့ရရဲกว่าလို့ရအောင် season မယ်ဆိုပြီးတော့မှ season လိုက်တာဒါမဲ့တကယ် live နေတော့မရောက်သေးဘူးဒါမဲ့ဒီနေ့တော့အရန်ပျော်နေအရန်ပျော်နေဟုတ်ပါလေလည်းကြိုးပြီးဟောတာပဲအဲမမေးလို့ဟာ FGN လေးတွေကလည်းအားလုံးကဒီမိ design လေးတွေကလည်းဘယ်လိုမှမတူညီတဲ့ design နဲ့ဖြစ်နေတယ်ဆိုတဲ့အခါကျတော့ဒါလေးတွေကအားလုံးပေါ့နော်ဟိုဒီချိန်မှာဆိုဝစ်ချင်းနဲ့အကုန်ဘာဖြစ်လို့လူတွေဆက်လာလေးဝေးရတယ်ဟာကိုကြိုက်တာဆိုတော့အနေပါအလေးလုတ်ပါလားလို့ဆိုတော့အနေဒီဘက်ကအေးကောင်းသားပဲလေဆိုပျော်ပျော်ပပပမမေးရဲလို့ဆိုတော့အနေအလုတ်မဲဆိုပြီးလုတ်ဖြစ်တာလုတ်ဖြစ်တော့အဲ့ဒါနဲ့ဒီနေ့လဲဟိုကိုကတော့အကုန်လုံးပေါ့နော်ဒီရိုက်တာအကုန်လုံးဟိုစီစဉ်ပေးရတဲ့ဟိုဒါလေးကတော့ဒီလိုလုတ်မယ်ဒီလိုလုတ်မယ်ဆိုပြီးတော့ချိတ်ပေးတာပါပဲဒီလောက်ပါပဲဟုတ်ကဲ့ပါဒါထက်လို့ပြောပြောတော့ဒါတော့ရဲ့ဒါဇိုင်းတဲ့အရင်လဲလှတယ်အဲ့ဒီဘောရဲ့ဒီဇိုင်းလေးဝေးရတာကိုတို့ဘောဘလူးကြောကြောရားလေးကလာဟာဒါဒီနေ့အတွက်အမရကအရင်စိတ်လှူချရဲဘာလို့လဲဆိုတော့ဘက်ဘောမှာမိုင်းရဲ့အရင်ဘယ်လိုပြောမလဲဟိုဒါဒီဘဝမှာအရင်
โอ้โหแต่พอใจถูกที่เอาชีเอ๋อสอนไม่ใช่อันนี้บ้างเลยเนี่ยพอแล้วไม่ใช่ลมโยมาไอ้ช่างอ่างเงินเกจเนี่ยอันนี้บ้างลมโยเลยไอ้ดีไซเนอร์มาไอ้ช่างอ่างเงินเนี่ยถูกที่เอาพิเคเลยเพราะว่ามันมีเรื่องอินเทอร์วิวเลยพิเคแล้วพี่พ่อว่าตะข้ามอันนี้บ้างเองจีตะข้ามไม่ปุ๊บตุ้มย้ายดาวไปฟื้นฟื้นไม่ได้จ้าเราเนี่ยล้างวิ่งไม่ไหวพี่ปุ๊บวะเนาะแอปจีแอนทัวร์ลาเราเลยไม่ได้อาบีเอ๋กูไรเลยไอ้ช่างเจ๊อันเดียวเจ๊อะไรแอปจีแอนไม่ได้เอาสองอันนี้บ้างเนี่ยไอ้เจ๊เช็คอินสิทธิ์จ้ะเรากว่ามวยไหนอะไรไม่ทราบว่าตรงไหนเออ FG เราจ้ะเรากูอะตัวกูเล่นเล่นสอนอย่างเลยกูไม่ชื่อเลยเปล่าตัวเฮ้ยวุ่ยอ่ะบาเออเราจะมาแล้วก็อย่างกูด่าตะแกไอ้แมทที่อะกาวเนี่ยพอเลยพอเลยนี่หลุดออกไปเลยนี่เลยจริงๆเนี่ยบาสอมายุเนี่ยตะซุตะซีเนี่ยที่มาปาวินกวนยะเลยเลยเข้าไปเลยเข้าไปด่าแล้วด่า FG อ่ะกวนแค่พอအောင်တယ်မေးချင်တာကကြတော့ဒါဒီအရင်ပေါ့တို့ဒါဗိုက်ဆယ်လို့ကြတော့တစ်ခေတ်ဒါလေးတို့ထပ်လို့ဆိုတစ်ခေတ်အမျိုးဆက်ပွားပုံပဲအချစ်ချစ်ခင်ခင်စစ်စစ်လို့ရှိကြတယ်တက်တက်ဘယ်လို sharing လုပ်ပြီး lesson ကတည်စားပါကြတော့အဓိကပေါက်နဲ့မိုင်းကြီးကြောင့်စပြောမယ်နော်မိုင်းကြီးနဲ့ပေါက်နဲ့မိုင်းရဲ့ပေါက်ထက်နည်းနည်းကြီးတယ်ဆိုတဲ့အခါကျတော့မြင်မနေလို့ပဲစီးဝါးရေးပဲဖြစ်ဖြစ်လုပ်ငန်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ကိုရီးကိုရာကိစ္စကိုရီးကိုရာပဲဖြစ်ဖြစ်နောက်အတတ်ပညာပိုင်းဆိုင်ရာပဲဖြစ်ပေါ့နော်အများနဲ့ဟိုတယောက်နဲ့တယောက်တိုင်ပင်ဖြစ်တယ်အကြံဉာဏ်နဲ့တောင်းဖြစ်တယ်နောက်တစ်ခုကပေါက်ကအရန်စာဖတ်တယ်လေစာဖတ်တဲ့ခါကျတော့မှ knowledge ကပိုများတယ်ဆိုတဲ့ခါကျခါကျပေါက်ရီးဒီလိုလိုလေးဆိုမိုင်းရီးဒီလိုလိုလိုဆိုအဲ့လိုမျိုးပေါ့အများတန်းတွေ့ပြနေတယ်ဟိုထက်ခါကြတော့ဘာဖြစ်ဟိုမိုင်းကိုချစ်ခင်တဲ့သူဆိုတော့မိုင်းနဲ့လည်းအမြဲတမ်းအပြစ်မှာပေါ့နော်စုံပြစ်နေကြပေါ့နော်ကြာရေရွှေရှင်ရဲ့တောင်းလည်းစုံတဲ့လူဆိုတော့လေဟိုလင်းကတော့မနေ့ကညတော့ video call ခေါ်တယ်အဲ့နဲ့ video call ခေါ်တော့သူ့ကိုကဆိုသူ့ရဲ့အိမ်တော်ရေးကိုစိုးရိမ်တာပေါ့လေဟဲ့လင်းရေလို့အိမ်ကအမျိုးသားဘယ်လိုလုပ်မလဲလို့ဖြစ်မြောက်အောင်နဲ့နည်းနည်းကိစ္စတော်တော်နည်းနည်းကြီးနေတယ်လို့ဆိုတော့ကောက်တဲ့ရှိလေးရှင်နည်းညာတယ်ကြည့်ပြီအဲ့ဒါမဟုတ်ဘူးသူတို့အိမ်တော်ကြီးအစ်မပြေဖြစ်မှာဆိုလို့လေအဲ့ဒါနဲ့သူ့စူရတယ်အဲ့ဒီကောင်လည်းပြောရတာဒါဟိုဒါတီကျိန်နဲ့ဒါဒီဘက်ကအနေဆိုင်ကလည်းအားလုံးပဲသဘောကျကြတယ်အဲ့ဒါကိုယ့်ရဲ့ lifestyle ကြီးဘယ်လိုလေးဆက်တန်းဖြစ်တာလဲတကယ်တမ်းကျတော့အမဟုတ်သူလေဒီစုံစည်းမှုတွေကိုအမအရန်တံပိုးထားတယ်ဟိုဟိုဘယ်လိုခေါ်မလဲကျေးဇူးတင်တယ်ဘာဖြစ်လို့လဲဆိုတော့အမဟုတ်သူကလေအများတန်းဟိုဘယ်လိုခေါ်မလဲအမအကုံလုံးလူစွာလေးဟိုကိုထက်ကြီးတဲ့လူငယ်တဲ့လူအကုံလုံးကလေဟိုဘယ်လိုခေါ်မလဲငယ်တဲ့စုလူစီမှလည်းလေးလျာစရာကြီးအများကြီးရှိတယ်တင်ယူစရာကြီးရှိတယ်ကြီးတဲ့လူတွေစီမှလည်းရှိတယ်ပေါ့နော်အမတို့အရှိ generation အမတို့ဆရာတွေပေါ့နော်အမှန်တိုင်းပြောရင်တော့အမေတူဆရာအတူပေါ့ကွယ်အဲ့တော့မမ်မီဆန်တပည့်ကြီးဆိုတော့အကုံလုံးက make sense ရဲ့တမီးကြီးဆိုတော့အဲ့ kick အဲ့ကလာတယ်ရင်လူကြီးတွေစီမှလည်းလေးလာတယ်လို့အမလူငယ်တွေစီမှလည်းလေးလာတယ်ဒီငယ်တငယ်ချင်းချင်းချင်းလည်းလေးလာတယ်တဆိုင်လေးချင်းချင်းနာမှာသူလိမ့်တာဘသူဘလို့ကိုလိမ့်တာဘလို့ပေါ့ဟိုမကောင်းဆိုလဲအတင်းပြောတယ်ကောင်းတယ်ဆိုလဲတော်တယ်တော့ဆိုတာခင်ငယ်ငယ်တော့ပေါ့လေပြောနေဆိုတာလေတယောက်နဲ့တယောက်မုန်းတာမဟုတ်ဘူးလေတိလာအပြုတ်တော့ပေါ့နော်အပြုတ်တော့မျိုးပေါ့နော်လင်းတို့ဆက်တူဆိုလို့ရှိရင်သူကောင်းတာလေးလည်းအတူယူရတယ်ဒီကိလို့မျိုးဆိုတော့ discount လုတ်တဲ့သဘောမျိုးပေါ့နော်သူသူလုတ်တာလဲဘလို့ဖြစ်နေတယ်ပေါ့ငါဆိုဘလို့လုတ်လိုက်မှာဆိုအဲ့လိုမျိုးပေါ့နော်တော့ရှေ့နောက်အကုန်လုံးငယ်တဲ့လူကြီးတဲ့လူအကုန်လုံးစဉ်းစားရင်းတိုင်ပင် brainstorming လုပ်ရင်းနဲ့ပဲမောက်တူ idea တွေကထွက်လာတယ်အဲ့ဒီပုံမှာဟိုအဲ့ဒီရလာတဲ့ idea တွေပေါ်မှာပေါ့လေဒီအလပမြန်နိုးတဲ့သူတွေကိုလုပ်တဲ့လုပ်ငန်းမှာကိုယ့်ရဲ့ဒီ intention နဲ့ Jesus ရှင်တွေကိုဘယ်လောက်ထိအကောင်းဆုံးလုပ်ပေးနိုင်မလဲဆိုတာကိုပေါ့လေအမတို့တွေက why စဉ်းစားတိုင်ပင်ပြောမှာအခုလိုမျိုးလေးပေါ့နော်အမတို့တကယ်ပဲအခုပြောနေတဲ့အပျော်ကိုတကယ်ပဲဟို live ကြည့်တဲ့ဟိုဘယ်လိုခေါ်မလဲဟိုမိုင်းတို့တမီးတို့ရဲ့ပရိသတ်တွေအမတို့ရဲ့ customer တွေကိုဟိုပျော်စေခြင်းနဲ့အပျော်ကူးဆက်စေခြင်းနဲ့ပြီးတော့လေဒီလိုကာလမှာလေအမှန်တိုင်းပြောရင်တမူးကြီးရဲ့ပစ္စည်းရောင်းမှလည်းအားနာရတယ်ပေါ့နော်ဟိုဘယ်လိုခေါ်မလဲပတ်စံတွေတုံးရတယ်ဆိုတော့ဒါမှမဟုတ်အဆင်ပြေကြပါစေအားလုံးလည်းအဆင်ပြေတဲ့ဝန်နေတာပေါ့ဒါဒီလိုပစ္စည်းမျိုးလေးကကြတော့လေတော်တော်ပေါ်ပေါ်ပဲပဲအပျော်အတုံးတလောက်ပဲရှိတာဆိုတော့လေအဲ့တော့အလုံးဟိုအပျော်ကူးဆက်စေခြင်းနဲ့အဲ့ဒီမှာလက်ဆောင်တွေအများကြီးပေးမှာနော်လက်ဆောင်တွေအများကြီးစီစဉ်ထားတယ်တကယ်တော့ရောင်းဖို့ဆိုတာတစ်ပေါ့လေပြီးတော့ဘယ်လာကလဲကိုရီသမီးတွေလဲဆိုတော့လေမဟုတ်တစ်တို့ဆိုတော့အဲ့တော့အလုံးဟာတူတူပဲဒီအလားပါနေပတ်သက်တဲ့ဒီပင်လေကြီးထဲမှာအလုံးစီးမျောကြမယ်ပေါ့နော်အဲ့လိုအလုံးပျော်ပျော်ရွှင်ရွှင်နဲ့အဲ့ဒီစီစဉ်လေးပါအဲ့တော့ကိုထူးခြားတာတော့အရန်စိတ်လို့ဖြစ်တာ life ကလည်းမလွင့်ဘူးလေဟုတ်တယ်မလွတ်ဘူးလေ